ပြည့်စာကိုတီးရတာလွယ်တယ်ဗျာတဲ့ဟုတ်တယ်ပြည့်စာတီးရလွယ်တယ်ဒီဘက်ဂီတာသမားဖြစ်ဖို့များတယ်ဟုတ်တယ်ပြည့်စာတီးရတာလွယ်ပါတယ်နော်အဆောင်သူတွေကတော့တီးရတာနည်းနည်းခက်တယ်တက္ကသိုလ်ကျောင်းသူလည်းတီးရတာမစိုးဘူးတဲ့ဆရာမတော့တီးရတာအရန်ခတ်သွားပြီဗျာတဲ့ကော့ပေးရင်တော့လွယ်တာပေါ့တဲ့ဟာ brother အဆောင်သူလည်းမခတ်ဘူးတက္ကသိုလ်ကျောင်းသူလည်းမခတ်ဘူးဆရာမလည်းမခတ်ဘူးနော်အဆောင်သူတို့တက္ကသိုလ်ကျောင်းသူတို့ဆရာမတို့တီးမယ်ဆိုရင်စီနဲ့ပဲတီးနော်စီနဲ့ပဲတီးဗျာလုံးဝမခတ်ဘူးမကြီးဝေတော်ရာယောင်ကြီးတေလင်းတော်သည်ဘုံကျူပြတ်တဲ့မိုးနမတီရာဂဘူဒီဆရာမကိုပဲအသေးဆွဲအောင်ချစ်မိပြီ